အားလုံးကိုမင်္ဂလာပါဒီနေ့မှာကျမ်းမာခြင်းနဲ့ညီတဲ့အနာယူခြင်းအကြောင်းကိုဆက်လက်ပြီးတော့တင်ပြသွားမှာဖြစ်ပါတယ်လူသားတွေအနာယူဖို့လိုအပ်ပါတယ်ဒီအကြောင်းရဲ့လေးကိုမပြောခင်မှာပဲကျွန်တော်တရမနဲ့မျော်လင့်ခြင်းအသင်းတော်ရဲ့ကျမ်းမာဌာနနေပြီးတော့လဲသင်တို့အသီးသီးပေါ်မှာဆဲချမ်းသာရေးကိုယ်ရေးကျမ်းမာခြင်းပြည့်ဝစေဖို့အတွက်နဲ့မှန်ကန်တဲ့အနာယူခြင်းရရှိဖို့အတွက်မြစ်စွတ်တော်မြစ်တာပို့သလိုက်ပါတယ်လူသားတွေဘာဖြစ်လို့အနာယူဖို့လိုအပ်တယ်လဲယနေ့ကျွန်တော်ရဲ့လူပောင်အဖွဲ့အစည်းထဲမှာပင်ပန်းနွမ်းနေတဲ့သူနဲ့ပြေဝနေပါတယ်။ဘာကြောင့်လဲဆိုတော့ပြန်ဆိုင်ခြင်းတွေရှိကြတယ်၊စူးစမ်းခြင်းတွေရှိကြတယ်၊ဖိအားပေးခြင်းတွေရှိကြတယ်၊တိုက်ခိုက်ခြင်းတွေ၊စဉ်းစားခြင်းတွေ၊ကာယညာနာလှုပ်ဆောင်မှုတွေအများကြီးရှိကြပါတယ်။စီဝါရေးဖြစ်စေ၊လူမှုရေးဖြစ်စေ၊ဒါပညာရေးဖြစ်စေ၊လုပ်ငန်းကိစ္စဖြစ်စေဘာသာရေးတရားဖြစ်စေဘာပဲဖြစ်ဖြစ်ပေါ့လှုပ်ဆောင်မှုတွေအများကြီးရှိကြပါတယ်စိတ်ပဲဆိုင်ရာလှုပ်ဆောင်မှုတွေကိုယ်ကာယပဲဆိုင်ရာလှုပ်ဆောင်မှုတွေအများကြီးရှိကြပါတယ်ပင်ပန်းကြပါတယ်ထို့အတွက်ကြောင့်လူရဲ့ပတ်ဝန်းကျင်မှာပင်ပန်းနွမ်းနှမှုတွေများနေတဲ့အတွက်ကြောင့်လူသားများဆိုလို့ရှိရင်အနာယူဖို့အတွက်အရင်ပြန်ဖြစ်ဖို့အတွက်လိုအပ်ပါတယ်ဒါကြောင့်အဲ့လိုမျိုးကျွန်တော်ပြုလုပ်မှသာလျှင်နာတာရှည်ယောဂါတွေကျွန်တော်ရဲ့မောပန်းခြင်းတွေဒုက္ခတွေကိုဖြစ်စေမဲ့အရာတွေကိုကျွန်တော်တိုက်ဖြတ်နိုင်မှာဖြစ်ပါတယ်အရင်နေပြန်ပြစ်လာမှာဖြစ်ပါတယ်။သို့တော်လည်းလိလတွေ့ရှိချက်အရညအချိန်မှာကောင်းမွန်စွာအစ်ဆက်ချင်းရှိမှသာလျင်ကျွန်တော်အုံနောက်ရဲ့လက်ပတ်မှုအနေထားကအကောင်ဆုံးဖြစ်မှာဖြစ်ပါတယ်။တချို့လည်းကြားဘူးကြမယ် Bio Club เนาะကျွန်တော်အကောင်ဆုံးအချိန်ကတော့ညနေ9:009:00ခွဲလောက်နောက်ဆုံးထားပြီးအိပ်ပြီးတော့မနေ့ပိုင်းမှာဆိုလို့ရှိရင်เนาะ9:00ဝန်းကျင်လောက်နော်အဲ့ရထဒီအရာကကောင်းပါတယ်ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ရဲ့နှစ်ချက်ဆိုအိပ်ဆက်ခြင်းပါဆိုလို့ရှိရင်ည9ည10:00နဲ့10:00နဲ့စပြီးတော့မနေ့2:00အထိအဲ့ဒီကြားမှာခန္ဓာကိုယ်ရဲ့ဇီဝဖြစ်စဉ်ပြောင်းလဲခြင်းနဲ့အရင်အတိတ်ကိုပြန်ပေးတဲ့အချိန်ပဲဖြစ်ပါတယ်ဒီအရာကိုကျွန်တော်နားလည်မှာဆိုလို့ရှိရင်အိပ်ဆက်မှုပြည့်ဝခြင်းနဲ့တကွမိမိခန္ဓာကိုယ်မှန်ကန်သောအနာယူမှုနဲ့ပေးနိုင်မှာဆိုလို့ရှိရင်တော့ကျမ်းမာတဲ့ပုံကိုအဖြစ်ကျွန်တော်ရက်တည်နိုင်မှာဖြစ်ပါတယ်အိပ်ဆက်ခြင်းလို့ပြောတဲ့အခါမှာအဓိကအုံနောက်ရဲ့လှုပ်ဆောင်မှုကိုအနာပေးခြင်းဖြစ်တယ်။ဒါခန္ဓာကိုယ်တစ်ခုလုံးနဲ့သက်ဆိုင်တယ်။ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်တစ်ခုလုံးရဲ့လှုပ်ဆောင်မှုဒီအုံနောက်control တဲ့အတွက်ကြောင့်အုံနောက်အရင်ပြေးရမှာဆိုလို့ရှိရင်ပို့ပြီးတော့ကျွန်တော်တို့နော်အရင်ပြေးမှုကိုဖြစ်စေပါတယ်။အုံနောက်အရင်ပြေးမှသာလျှင်အုံနောက်ရှင်လန်းမှသာလျှင်ကျွန်တော်ရဲ့နားလည်ခြင်းတွေတိုးတက်လာမယ်။ကျွန်တော်အတွေးခေါ်ကြည်လင်ပြတ်သားမှုတွေရှိလာမယ်။ပြဿနာတွေကိုကျွန်တော်ပို့ပြီးတော့တတိယဖြည့်ရှင်းနိုင်မှာဖြစ်ပါတယ်။နေ့စဉ်ကျွန်တော်တွေ့ကြုံတဲ့အရာများပေါ်မှာဖြည့်ရှင်းအောင်မြင်နိုင်ဖို့ရန်အတွက်အုံနောက်ကြည်လင်လန်းဆန်ဖို့အရင်ပြဖို့အတွက်လိုအပ်ပါတယ်။ဒါကြောင့်ဘို့အိပ်ဆက်ခြင်းကအရေးကြီးပါတယ်။ဒီနေရာမှာမွန်လွယ်နောက်ပိုင်းထက်နော်မွန်လွယ်ပိုင်းနောက်ပိုင်းထက်မနေ့ပိုင်းမှာကျွန်တော်ရဲ့ဆွမ်းဆောင်မှုကပိုတော့မြင့်မာပြီးတော့ထိရောက်မှုရှိတယ်ဆိုတာတွေ့ရတယ်။အဲ့ဒါဘာကြောင့်လဲဆိုတော့မနေ့ပိုင်းကအေးရဝါပြီးတော့နိုးထလာတဲ့အတွက်ကြောင့်အုံနောက်ပို့တော့အာရင်ရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်တနေ့တလုံးကျွန်တော်တို့လန်လန်ဆန်းနေချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့တနေ့တာအစ်ဆက်ချင်းကပြပြဝဝရှိဖို့လိုအပ်ပါတယ်အထူးသဖြင့်လူတယောက်ရဲ့တနေ့တာပြဝစာအစ်ဆက်ချင်းလို့ပြောတဲ့အခါမှာနောက်နေ့နောက်နေ့တွေမှာဆိုလို့ရှိရင်ဘယ်နှနာရီအစ်သင့်လဲဘယ်လိုမျိုးကျွန်တော်တို့အနာယူသင့်တယ်လဲဘာတွေပတ်ဝန်းသင့်တယ်လားဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်တရားဖို့ကျွန်တော်ရအုံနောက်ဆိုင်ရဆိုလို့ရှိရင်ကျွန်တော်ရအနာယူချက်အတွက်အရေးကြီးတယ်လို့မျိုးအုံနောက်အရင်ပြဖို့အတွက်မှန်ကန်တဲ့အိတ်ချင်းရှိဖို့လိုအပ်ပါတယ်စောစောအိတ်စောစောထချင်းဆိုလို့ရှိရင်ပြေဝတဲ့အနာယူချက်တစ်မျိုးဖြစ်တယ်ဆိုတာဥစွာတင်ပြပါရစေသင်တို့အသီးသီးမှန်ကန်တဲ့အိတ်ဆက်အနာယူချင်းရရှိပြီးတော့ကျန်းမာတန်ဆောင်းတဲ့သူများဖြစ်ပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါတယ်ရောက်တန်းပေါ်ဖျားရှင်ကောင်းကြီးတက်ရောက်ပါစေ